ကဲဒီနေ့ကတော့မာလာနှစ်ကိုမြန်ကုန်ရင်လုပ်ပြီးတော့မာလာရှန်ကောလေးကိုဖွဲ့ရလေးလုပ်ကြည့်မယ်ဒီနေ့ဒီနေ့မလာဆိုင်ကိုထပ်ဖို့တော့ကကြတော့ရွက်တွေဝဲမလာတော့ပေါ့နော်ခြံထဲမှာကြတော့ဒီမှာကစွန်းရက်ရှိရဲဒါဟင်းတို့ရဲ့လေးရှိရဲပေါ့နော်အဲ့ဒါလေးတွေပဲအများထည့်ပြီးတော့ထုတ်လိုက်တော့မယ်အဲ့ဒါသိလို့ဒီကစရက်ကလည်းတစ်ခါဖြတ်ပြီးသားပေါ့နော်အဲ့တစ်ခါဖြတ်ပြီးသားအချိန်လေးရံနေပြန်ထွက်တဲ့ဟာလေးပြီးပေါ့ဒါကဲမြန်ဟိုဘက်မှာပူစင်းနဲ့တောက်ခုလိုက်အောင်မယ်ပူစင်းနဲ့ကြတော့အများကဒီပွင့်ဖြူရဲပေါ့နော်အဆုံချုံလေးနဲ့လေသူတို့ဟိုဒီနေ့ရင်ွေးမိလေးပေါ့နော်ဟိုကုလုတ်တဲ့အချိန်လေးမှာရင်ွေးမိလေးနဲ့တုတ်ကျွေးမယ်ပေါ့နော်ပူစင်းနဲ့ဆိုင်မြန်ဆိုလို့ရှိရင်ဒီဆောင်းရလေးကိုစိုက်ပေါ့နော်ဒီကာလာကြတော့လေနှင်းတက်လေးနဲ့ဆိုရင်ပူစင်းနဲ့အရင်ဖြစ်တယ် Yeah ဘယ်လိုအမွေပဲညံပါလားဟုတ်ပြန်မွေးပဲညံတာဟုတ်ဒီပွဲတော့အဆုံးကြွားလေတစ်ထောက်ကိုတော့900ပဲရှိရပါတော့ဟိုသူ့ရဲ့အရသာလေးကလေဟို quality ကလည်းအရင်ကောင်းတော့လေစားတာကြွတ်ကြွတ်လေးနဲ့ရင်းစားတော့ပေါ့လေ Hello လို့ချစ်ဆိုလိုက်ပါ Hello နေရာမာလာအနေလေးလဲချက်မယ်ပေါ့နော်ပြီးရင်အဲ Quran ချက်ထားတဲ့မာလာအနေလေးနဲ့ဟိုမာလာရှန်ကိုလေးလုပ်ကြည့်လိုက်မယ်မာလာနှစ်ကလေလောတာလွယ်တယ်ပေါ့နော်ဟိုပောင်ပစ္စည်းလေးရတော့ရှားတာနဲ့ခတ်တယ်ငါတို့မှောက်ပြီးမှဆိုလို့ရှိရင်ဟိုစီယာဈေးလိုလေဒါဆိုရင်တိတ်ပြောလို့မရဘူး။တန်ဈေးမှဆိုတော့ပေါ်တယ်။အဲ့တော့မာလာနေလေးလောက်ထားပြီဆိုလို့ရှိရင်ကွာ။ကွာကိုအိမ်မှာမာလာထမင်းကြော်လေးပဲကြော်စားမလား။အဲ့အနှစ်ရှိအရင်နေ့လောက်စားရတာအများကြီးရှိရကွာတိလား။အသားလေးလည်းမာလာလေးနဲ့နှက်ပြီးကြော်စားမလား၊ကင်စားမလားပေါ့နော်။မာလာနေလောက်တဲ့ခါကျလို့ရှိရင်မြေဘဲလေးတုံးတယ်ပေါ့နော်။သူကမြေဘဲလေးကိုလည်းကြိုက်ထဲတယ်။အဲ့တော့အများကြီးဒီနေ့ဒီပွင့်ဖြူရဲ့မြေဘဲလေးကိုကြိုက်ပြီးထည့်တယ်ပေါ့နော်။ตัวไส้งั้นลงลงยาดิโหลบี้ตาจองตาลงเลยยาเลยป่ะเนาะปั๊วรอบโซโลชั่นกว่าตะชุบมา900ပဲရှိတယ်ตูแท้มาโซโลชั่นกว่าดิโหลเยญีเล่ละปาเลยป่ะเนาะပြီးလို့ရှင်ดิโหลเป้ซิงเล่เล่ปาတယ်ပြီးတော့ဒီမြေဘဲလေးလည်းปาတယ်ป่ะเนาะซ้าလို့ရှင်လည်းจွတ်ยွာပြီးမမွားလေးနဲ့လည်းအရင်ซ้าလို့ก่อนมั้ยဒီปွင့်ဖြူရဲ့အမှတ်တစိုက်တရားလေး F3 လက်မဲ့ยัดထားပြီးသားป่ะเนาะငါပြားလေးနဲ့ထည့်လိုက်ဒီတော့ကကြတော့လေလွယ်လွယ်လေးနော်ကြက်တော်နေရဲ့ခန်းကျင်သေးလေးရဲ့ပူစင်တန်လေးရဲ့စားဟင်ခမ်းမုံဒီငါပြားလေးနည်းနည်းလေးနဲ့ပေါ့နော်အလိုတုတ်ပြရနိုင်တော့ဆိုတခါကြည့်ကြလို့ရှင်ကွာခမင်းနဲ့ဟိုဟင်းနေစားကယိုးနေပြီဆိုရင်လေဒီလိုအုပ်လေးနဲ့ဆိုစားကြတယ်အဲ့ဒီထဲမှာဆိုဘာအစီရဲအဲ့ဒီစီကငန်းကဲဒီနေ့တော့လူဆုံးတက်ဆုံးနေပေါ့နော်အသီးရွက်လေးရဲ့သူကလေးဆိုတော့မြန်ရမာလာနေလေးကိုချက်လိုက်မယ်မာလာနေချက်ဖို့တော့ကကြတော့ဒီစမုံစပါစာရိတ်ဖို့ဒီတချဘိုးကောင်နက်နက်ပွင့်ဒီကရဝေးရွက်တို့ကိုမြန်ကျွတ်နေအောင်လှော်ပြီးတော့အမုံဖြစ်လာရင်ဒီထောင်းပေးမယ်တကယ်တော့ဇီယာဇီလဲလိုတယ်ပေါ့နော်မြန်တို့မှောက်ပြီးမှကျတော့ဇီယာဇီကလုံးဝဝယ်လို့မရဘူးအားနဲ့ဒီနေ့မထည့်တော့ဘူးပေါ့နော်တကယ်လို့လေအမုံကျိဆက်ရှိတော့ပိုးစင်ပြေပေါ့နော်ဒါအတင်ငယ်ဆုံးနဲ့ထောင်းလာကြတော့လေနည်းနည်းလေးကြာရတဲ့ကြောင့်မို့လို့အိမ်မှာရှိတဲ့ကြောင်ရုံဆုံးနဲ့ထောင်းလိုက်တာပေါ့နော်ဒီလိုအမုံလေးတွေဖြစ်တယ်ပေါ့ပြီးရင်ဂျင်လေးတွေကျက်သွန်ပြူလေးတွေငွေသီးလေးတွေကိုနုံနုံဆင်ပေးမယ်ပွင့်ဖြူရဲပေါ့နော်ဒီမြေပဲလေးတွေကိုဒီနေ့အဆက်ရောအချို့ရောပေါ့နော်ဒီနေ့မာလာနေထဲကိုထည့်ဖို့တည်းများဒီမျိုးချုံထဲမှာထည့်ထားလိုက်ကျွရွာပြီမွားလာမယ်ဆက်လို့ကောင်းဒါဆိုရင်ရွေးမြေးလေးတွေပဲစားမလားခမင်းလေးတွေပဲတုတ်စားမလားဆက်လို့ရတယ်လေဒီပွင့်ဖြူရဲ့မြေပဲထုတ်လေးဆိုလို့ရှိရင်လေတစ်ထုံးမှ150ပဲပေးရတယ်ပေါ့နော်ဆယ်လို့ဆိုရင်လေ1500ပဲဆိုတော့လေအရင်စားပြော်တယ်ကွာမလာနေကကြတော့ကွာစတက်တွေလောတာညားတယ်ပေါ့ဒါပေမဲ့ तू ကလောက်ထားပြီဆိုလို့ရှိရင်လေဘလိုဖမ်ပလေးနဲ့တိုင်ထားလို့ရှိရင်ဟိုအရင်နဲ့စားလို့ရတယ်ကွာခမဲကြော်ပဲစားမလားအသားလည်းပဲနှက်စားမလားခုနကျင်ညက်နေအောင်ထောင်းထားတဲ့အမှုံလေးကိုမြိုင်ကဟွာကြောင်းလို့ခေါ်တဲ့အထုံမှုံရဲ့နနံမှုံရဲ့ရောထားတဲ့ဟာလေးထည့်လိုက်မယ်နော်ပြီးလို့ရှိရင်တော့မြိုင်ကဒီငြုပ်သည့်အနုမှုံလေးကိုထည့်ပြီးတော့နှက်အောင်မှုပေးလိုက်မယ်ကဲခုမာလာနဲ့ချက်ဖို့အတွက်စီပူပူလေးကိုနုံနုံဆင်းထားတဲ့ကြက်သွန်နေကြက်သွန်ပြူချင်းငြုပ်သည့်စိမ့်တို့ထည့်ပြီးတော့စီသက်ပေးမယ်
ကဲစီသက်ထားလေးရပြီဆိုလို့ရှိရင်ခုနဆက်ထားတဲ့အမောင်းလေးထည့်မယ်ဒီနေရာမှာငူသီးခွဲချောင်းကိုလည်းတုံးလို့ရတယ်ပေါ့နော်ညာကကုံနေတဲ့အတွက်ကြောင့်မလို့ဒါငူသီးအလုံးမုံလေးထည့်လိုက်မယ်နှမ်းထည့်မယ်ကဲပွင့်ဖြူရဲ့ထောင်းထားတဲ့မြေပဲလေးထည့်လိုက်မယ်ကဲအရသာနေနေရကြတော့မြိုင်ကပဲငက်မြိုင်ရဲ့အကြီးပဲပုတ်စေပဲငက်မြိုင်ရဲ့အနောက်ရသာမုံတကြစားတော့ထည့်ပြီးတော့နှောင်းဝင်ပေးထားမယ်။ကဲနှောင်းလည်းဝင်ပြီးသွားပြီဆိုလို့ရှိရင်ခဏနေဆိုရင်ရပြီ။ကဲမာလာနဲ့ကရရပေါ့နော်။နေရမှုန်းနေတာပဲ။ဖမ်မလေးလေးမှာတိတ်ထားလို့ရှိရင်အကြာကြီးထားခံနဲ့မာလာနေလေးရပါပြီ။ကဲမာလာနေလေးလေးရပြီဆိုတော့အမြဲမာလာရှောင်းကိုဆက်ချက်တော့မယ်ပေါ့နော်။မာလာရှောင်းကိုချက်တဲ့ခါမှလေးအမြဲအရသာကိုပို့ပြီးတော့ကောင်းအောင်လို့ဟိုရှင်လေးပြဖြောတော့မယ်နဲ့တခုချင်းစီကိုတို့တသက်စီပေါ့နော်စီလေးနဲ့ကြော်ပေးမယ်။ပြီးတော့မှလည်းအကုန်လုံးရောသမမှုလိုက်တော့မယ်။မလာရှန်ကွာလေလို့ရင်လေးဖြိုးပြီးထည့်ပေးတာနဲ့ပါမှာဒီလိုတစ်ခုချင်းစီကြော်ပြီးလောက်တာတွေကမတူကွာကြော်ပြီးလောက်တာတွေကပုံစံလောက်ကောင်းလေဒီမလာရှန်ကကြော်တဲ့အခါမှာလေနိုင်ထဲထားတဲ့အသေးရွက်နဲ့အသားတွေကညာရတဲ့ကြောင့်မလို့ညာရလေအရသာအနေနဲ့ကိုစားနဲ့ဟင်ခတ်မော်လေးနည်းနည်းလေးထည့်ထည့်ပေးမယ်ပေါ့နော်ကဲအရွက်တွေလည်းကြက်ပြီဆိုတော့ခုနကကြော်ထားတဲ့ဟာလေးတစ်ခုချင်းစီထည့်ပြီးတော့အကုန်လုံးရှော့တမမှုန်လိုက်ရပြီပေါ့နော်ဟောကြည့်ပါမယ်ကျော်ထားရတဲ့အရှင်ဖြစ်ပါပါ။ဆောင်းအင်းပြန်လို့လာပြီ။ကျေ၊ဘောနီ၊ဒီဘဲလေးဖြူတယ။ဒါကြတော့ကိုယ်တိုင်လောက်တာဆိုတော့လေဟိုအနားတော့အရင်ရောပြောနေပါတော့နော်။ဒါကတော့ရောင်းရမှာကိုအမ။အမအိမ်မှာရှိရဆော့ဖြောပြီးသား။အေးဆိုင်။မဆာ။နစ်တရားအောက်ရ။တစ်ဖက်ချောက်ကတော့မကြောက်ဘူးတော့။မကြောက်ဘူး။တော့ကြောက်အောင်မလား။ဒီနေ့ကြက်ခွက်လောက်ပေးပါ။ကဲဒီနေ့ကတော့ဒီလောက်ပါပဲရှင်။ညနောက်ဘက်တင်မှာလဲဘလို့ဟင်းလေးလေးချက်စားပြမလဲဆိုတာကိုဆက်လက်ဆောင်ကြည့်ပြကြပါအောင်ရှင်။